တန်တရားဟာဘယ်မှာစပြီးဘယ်မှာဆုံးတယ်လဲအဆုံးကတော့ရှိတယ်။မှန်ပါဗျာ။တရားဓမ္မကျင့်ပြီးတော့နိဗ္ဗာန်ရတဲ့တန်တရားအဆုံးလို့ပြောတယ်။မှန်ပါဗျာ။အစကဘယ်မှာစတာလဲလို့ဆိုအလုံးကိုရှိကြတဲ့ဟာကိုအစရှာမယ်ဆိုလို့ရှိရင်တော့ကဘာဘောမြောင်များဆိုတာလက်ရှာနေလို့အစမရှိဘူးလို့မြတ်စွာဘုရားမဟောဘူး။မှန်ပါဗျာ။အစကိုမသိနိုင်ဘူးလို့ဟောတယ်။မှန်ပါဗျာ။မရှိဘူးနဲ့မသိနိုင်ဘူးကကွဲပြားတယ်မဟုတ်လား။ကွဲပြားပါတယ်တင်ပါဗျာ။မြတ်စွာဘုရားဟောတာကတန်တရားအစမရှိဘူးလို့ဟောတာမဟုတ်ဘူး။မှန်ပါဗျာ။အနမတက်ကောယံဘိက္ခွေတန်တာရောတဲ့။ဒီတန်တရားကြီးဟာဘယ်တော့ဆခဲ့တယ်ဆိုတဲ့အစကိုမသိနိုင်ဘူးလို့ပြောတာ။မှန်ပါဗျာ။နောက်ကြောင်းပြန်ကြည့်တော့လဲအစကိုမသိနိုင်ဘူး။ဥပမာမဲ့ဆိုတော့မျိုးစိတ်လေးတစ်ခုရဲ့အစကိုရှာကြည့်အောင်။တရက်စိတ်လေးတစ်ခုဒီတရက်စိတ်ဘယ်အရာလဲတရက်ပင်ကရတယ်။တရက်ပင်ဘယ်အရာလဲတရက်စိတ်ကရတယ်။အဲတရက်ပင်နဲ့တရက်စိတ်ကိုအစရှာကြည့်မယ်ဆိုရင်ရှာဖို့တွေ့နိုင်မှာမလား။တွေ့နိုင်ပါဘူး။ကျက်မနဲ့ကျက်ဥ။ကျက်ဥကဘယ်အရာကျက်မအရာ။ကျက်မကြတော့ဘယ်အရာကျက်ဥကအရာ။အဲကျက်မကျက်ဥလည်းပဲရှာလို့ရမှာမဟုတ်ဘူး။မှန်ပါဗျာ။ဘာကြောင့်လို့ဆိုရင်အလုံးကိုရှည်လျားနေတဲ့အရာကြီးတစ်ခုကိုအစာကိုသွားပြီးတော့ရှာလို့မရနိုင်တဲ့အတွက်ကြောင့်မသိနိုင်သောအစာရှိတယ်အစာကိုမသိနိုင်ဘူး။ဘာကြောင့်မသိနိုင်တာတော့ဆိုသိရှိဝေးနေတယ်။မင်း light level တွေ့မှာမဟုတ်ဘူး။မတွေ့နိုင်တော့ရှိဝေးတယ်။မှန်ပါဗျာ။မတွေ့နိုင်တာကို light ရှာနေရင်မင်းဘဝမှာကောင်းရာတွေလုပ်ဖို့ရအခွင့်အရေးရှိတော့မှာမဟုတ်တော့ဘူး။မှန်ပါဗျာ။ဆိုတဲ့အနေနဲ့မြတ်စွာဘုရားတန်တရာအစာကိုမသိနိုင်ဘူးလို့ပဲဟောတယ်မရှိဘူးလို့ဟောတော့မဟုတ်ဘူး။ဒါကအမှန်တခုနော်။မှန်ပါဗျာ။ชาบาตาอยู่ซาเมียก็พยามาซาบีพยามาซ้องเนี่ยสร้าเลยด่าတော့ไม่เปล่าผู้ตรุเปล่าได้หากูเปล่ามั้ยสิครีเอเตอร์ลูกขอเนี่ยพันธุ์ศีลရှင်ก็ซาเลยครับครับตรุมาเลยพันธุ์ศีลရှင်วาระของหลุไรและขันธ์น่ะไม่เข้าผู้ครับครับอินเดียฟิโลโซฟีก็ผัดฉิแล้วရှင်ดีสังคยาฟิโลโซฟีสร้าရှိတယ်สังคยาฟิโลโซฟีมาปกติตรุตันเนี่ยสิปรากฤติลูกขอเลยအပ္ပကရုတိဆိုတဲ့အရာကနေသထာဝရဘယ်တော့မှမပျက်စီးတဲ့အရာတစ်ခုမှန်ပါဗျာအဲ့ဒါကိုပုရုษဆိုတဲ့အရာတစ်ခုနဲ့ပေါင်းလိုက်တဲ့အခါအသက်ဝင်လာပြီးတော့လှုပ်ရှားတယ်လို့သူတို့သုံးတယ်မှန်ပါဗျာသံဃာဖီလိုဆိုပီကမှန်ပါဗျာဘာသာတရားဘာသာအယူဆလို့ဆိုတဲ့အထက်မှာတအားများတယ်ယူဘာသာအယူဆတွေဟာတင်ပါဗျာအခုခေတ်ပြောနေတဲ့ခရစ်စတန်တို့အစ္စလာမ်တို့တွေမဟုတ်ဘူးအများကြီးပဲရှိတယ်နော်မြတ်ရှိတော့ဖះမှာစပြီးဖះမှာဆုံးတယ်လို့ပြောတဲ့လူတွေကခရီးတာကိုလက်ခံတဲ့လူတွေ၊ဂေါ့ကိုလက်ခံတဲ့လူတွေအတွက်သာဖြစ်တယ်။မှန်ပါဗျာမှန်ပါ။ဂေါ့ကိုလက်မခံတဲ့လူတွေအများကြီးရှိတယ်။မှန်ပါဗျာ။နော်။အဲကြောင့်မို့ဖះမှာစပြီးဖះမှာဆုံးတယ်ဆိုတာဖေဝါဒတုံးလို့ပြောရမယ်ဆိုလို့ရှိရင် Hindu is sin. Hindu is sin ဆိုတဲ့ Hindu ဝါဒကိုကြည့်မယ်ဆိုရင်သူတို့ကိုမြမဆိုတဲ့ဂေါ့ကနေပြီးတော့ဖန်ဆင်းလိုက်တယ်မှန်ပါဗျာ။ဖန်ဆင်းလိုက်ပြီးတော့နောက်ဆုံးမှဒီမြမကြီးနဲ့ပြန်ပေါင်းလိုက်လို့ရှင်တန်တရာဝကလွတ်တယ်ခေါ်တယ်။မှန်ပါဗျာ။အဲ့ဒါမျိုးကြတော့ဖះမှာစားပြီးဖះမှာဆုံးတယ်လို့ပြောလို့ရတယ်။မှန်ပါဗျာ။နော်။မှန်ပါဗျာ။ဒါကဟိန္ဒူဝါဒဗြဟ္မာဆိုတာလဲနောက်ပိုင်းကြတော့သူတို့ကတတ္တဝါမဟုတ်တော့ဘူး။တကောရှင်မဟုတ်တော့ဘူး။သဘာဝတရားတစ်ခုဖြစ်တယ်။မှန်ပါဗျာ။သဘာဝတကောနောက်ဆုံးမှဖီလိုဆိုဖီနဲ့လိုက်ရှာလိုက်တဲ့အခါသဘာဝတရားတစ်ခုကိုသားလဲအဟမသမိဗြဟ္မာဆိုပြီးသူတို့ကသူကိုယ်တိုင်ဗြဟ္မာဖြစ်တယ်။အဲ့ဗြဟ္မာလိုက်ပြီးတော့အကောင့်ထဲရှာလိုက်ပြန်တော့မရှိတော့ဘူးနောက်ပိုင်းကျတော့။မှန်ပါဗျာ။အဲ့လိုထိအောင်ဖြစ်တယ်။မှန်ပါဗျာ။ဟိန္ဒူမှာဗြဟ္မာဆိုတာက creator မှန်ပါဗျာ။ဗိရှနုက protector မှန်ပါဗျာ။ရှိဗန်ဆိုတာက destroyer ဖြတ်စည်းသူမှန်ပါဗျာ။အဲ့တော့တိဆောက်သူကတယောက်ထိမ့်သိမ့်သူကတယောက်ဖြတ်စည်းသူကတယောက်ဖះသုံးစုသူတို့မှာမှန်ပါဗျာအဲ့တော့သူတို့မှာဒီမြဲတယ်ဆိုတာလည်းမရှိဘူးပေါ့နော်မှန်ပါဗျာအဲ့တော့သူတို့ရဲ့မောက္ခလို့ခေါ်တဲ့လွတ်မြောက်မှုဘဝရဲ့လွတ်မြောက်မှုဆိုတာဖះသခင်ဟာဖန်ဆင်းလိုက်တဲ့အခါမကောင်းတဲ့ကံတွေကောင်းတဲ့ကံတွေလုပ်ပြီးတော့ကံကြမ္မာရဲ့အနှောင့်အဖွဲထဲမှာတန်တရားထဲမှာလဲတယ်လဲတာကိုဖះသခင်ကဖန်ဆင်းတယ်ဆိုတဲ့အသိဉာဏ်ရရင်ဝိဇ္ဇာမှန်ပါဗျာအသိဉာဏ်ဝိဇ္ဇာလို့ခေါ်တယ်အဲ့ဒီဝိဇ္ဇာရပြီးတော့ဖះသခင်ဖန်ဆင်းသူနဲ့ပြန်ပေါင်းထုတ်ခြင်းဟာသူတို့အတွက်နိဗ္ဗာန်ပဲ။မှန်ပါဗျာ။ဒါအဲ့ဒီဟိန္ဒူဝါဒအကြောင်းပြောပြတာနော်။ဗုဒ္ဓဘာသာကအစမရှိအဆုံးမရှိ infinity အယူဝါဒလို့သတ်မှတ်ရင်ဖြစ်နိုင်ပါသလားဆိုတာဒါမဟုတ်။မှန်ပါဗျာ။အဲ့လိုသတ်မှတ်လို့မရဘူး။မှန်ပါဗျာ။အ
စားမရှိဘူးလို့ပြောဘူးအဆုံးကလည်းမရှိဘူးလို့ပြောတာမဟုတ်ဘူးမှန်ပါဗျာမြတ်စွာဘုရားရဲ့အဆုံးဝါဒကဘာလို့ဆိုအကြောင်းရှိရင်အကျိုးဖြစ်နေမယ်အကြောင်းကုန်ရင်အကျိုးရသွားမယ်ဒါပဲမှန်ပါဖရာဟောတာနော်ဣမတမိန်တတိဣရန်ဟောတိဒါရှိနေရင်ဒါရှိနေမှာပဲဖြစ်တယ်ဒီအကြောင်းတရားတွေရှိနေရင်အကျိုးတရားတွေရှိနေမှာပဲဣမတဥပ္ပါဒဒီအကြောင်းတရားတွေဖြစ်ပေါ်လာခြင်းကြောင့်ဣဒံဥပ္ပစ္စတိဒီအကျိုးတရားတွေအဖြစ်နေမှာပဲဣမတမေအတ္တိဣဒံနဟောတိဒီအကြောင်းတရားမရှိတော့ဘူးဆိုရင်ဒီအကျိုးတရားလည်းမရှိနိုင်ဘူးဣမတနိရောဓာဣဒံနိရောစတိဒီအကြောင်းတရားချုပ်သွားလို့ရှိရင်ဒီအကျိုးတရားတွေလည်းချုပ်သွားမယ်ဆိုပါစို့ဥပမာတစ်ခုပြောမယ်ဆိုရင်အခုအလင်းလေးရနေတယ်မှန်ပါဗျအလင်းရနေတာဒီထဲမှာအမောင်းထဲမှာအလင်းရနေတာလျှက်စမီရှိနေလို့ရမှန်ပါဒီအလင်းလေးကိုလျှက်စမီကလုတ်ပေးထားမှန်ပါဖန်တီးထားအလျှက်စမီပြတ်သွားတာနဲ့ဒီအလင်းကပြတ်သွားမှာမှန်ပါဗျာအလျှက်စမီရှိနေတဲ့ကအလင်းရှိနေမှာလျှက်စမီဟာအကြောင်းမှန်ပါအဲ့ဒါကိုပြောတော့မြတ်စွာဘုရားဟောတာတော့အကြောင်းရှိနေရင်အကျိုးရှိအကြောင်းမရှိတော့ဘူးဆိုရင်အကျိုးမရှိဘူးဆိုတော့မှန်ပါinfinity ဝါရမဟုတ်ကြာမှန်ပါဗျာမှန်ပါစာမရှိဆုံးရှိဒါမှားနေတယ်ပေါ့သူယူဆရင်မှားတယ်เนาะ